မေလ15ရက်နေ့နောက်ပိုင်းကလေပြင်းတိုက်ခတ်မှုကြောင့်စိုက်ထုံမြို့နယ်အတွင်းရှိရက်စမီတိုင်တွေလဲကျပျက်စီးမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။လေပြင်းတိုက်ခတ်မှုကြောင့်လဲကျပျက်စီးခဲ့တဲ့လျှက်စမီတိုင်တွေမှာစိုက်ထုံမြို့နယ်မလော့ချောင်ကျေးရွာအုပ်စု၊မကြိုက်သာကျေးရွာအုပ်စု၊စိုက်ကသာကျေးရွာအုပ်စု၊ကလုံကျေးရွာအုပ်စု၊စွပနူးကျေးရွာအုပ်စုတွေကိုသွတ်တန်းထားတဲ့ 11kV တအားလိုက်မှလျှက်စမီတိုင်များဖြစ်တယ်လို့သိရပါတယ်။လေပြင်းကျလို့ပျက်စီးသွားတဲ့လျှက်စမီတိုင်တွေကမောက်ခမူကျေးရွာအုပ်စုနဲ့မလော့ချောင်ကျေးရွာအုပ်စုကြားမှာရှိတဲ့တိုင်တွေပါအလုံး12တိုင်ပျက်စီးခဲ့ပါတယ်တိုင်ရင်းနဲ့တိုင်လေကနေပြက်ထွက်ပျက်စီးခဲ့တာပါလျှက်စမီကျိုးတွေတော့ပျက်စီးမှုမရှိခဲ့ပါဘူးလို့လျှက်စစ်ဌာနမှတာဝန်ရှိသူတို့ကပြောကြပါတယ်လေပြင်းတိုက်ခတ်မှုကြောင့်ပျက်စီးခဲ့တဲ့လျှက်စမီတိုင်တွေကိုအမြန်ဆုံးပြန်လည်အစားထိုးပြည်ပြည်နိုင်ရင်အတွက်သက်ဆိုင်ရာဌာနတွေနဲ့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးများကျေးရွာမီးလင်းရေးကော်မတီတွေနဲ့ညှိနှိုင်းဆောင်ရွက်လျက်ရှိရလို့သိရပါတယ်ပြီးခဲ့တဲ့မေလ13ရက်မှ15ရက်အတွင်းလေပြင်းတိုက်ခတ်ခြင်းနဲ့မိုးသက်ထန်စွာရသောကျင်းတွေကြောင့်မော်ပြင်းနဲ့အတွင်းရှိဒေသအချို့မှာအပင်များလဲပြိုခြင်းနေအဆောက်အဦများထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့သိရပါတယ်